အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အားလုံးပဲမင်္ဂလာပါဒါအခုကမ္ဘာဖလားပြိုင်ပွဲရဲ့ရှုံးထွက်အဆင့်ပွဲစဉ်လေးပြီးဆုံးသွားပြီဖြစ်ပါတယ်ကမ္ဘာဖလားပြိုင်ပွဲရဲ့ရှုံးထွက်အဆင့်ပွဲစဉ်ပေါ့လေကျွန်တော်ကစားပြီးသွားတဲ့အချိန်မှာဒါရှုံးထွက်အဆင့်ကနေ Quarter Final ကိုတက်သွားတဲ့အတင်းထဲမှာတကယ်ရေပန်းစားနေတဲ့အသင်းကြီးတွေအားလုံးပဲနောက်ဆင့်တက်လာခဲ့ကြတယ်ကျွန်တော်ရှုံးထွက်အဆင့်ရောက်လာတဲ့အချိန်မှာပွဲစဉ်တက်မှာတုန်းက Netherlands အသင်းကအမေရိကန်ကို3ဂိုးတကုံးနဲ့နိုင်သွားတယ်ဒုတိယပွဲမှာအာဂျင်တီးနားကအော်စတြေးလျကို2ဂိုးတကုံးနဲ့နိုင်ပြီးတော့နောက်နေ့မှာတော့ပြင်သစ်ကသူ့ရဲ့ပြိုင်ဘက်ဖြစ်တဲ့ပိုလန်ကို4-1နဲ့နိုင်ပြီးတော့အင်္ဂလန်ကဆင်နီဂေါကို3ဂိုးပြန့်နဲ့နိုင်တယ်။တခါဟိုတနေ့ကကစားခဲ့တဲ့နောက်ထပ် record အနေနဲ့မှတ်တမ်းကောင်းတွေထပ်ရရှိခဲ့ပြီးတော့ခရိရှားနဲ့ဂျပန်နဲ့တပတ်တကိုးစီတေးကြတဲ့အချိန်ပိုရောက်သွားပြီးပယ်နယ်တီဆုံးဖြတ်မှာခရိရှားကနိုင်ပြီးတော့မှဘရာဇီးလ်ကကိုရီးယားကို4ဂိုးတကုံးနဲ့နိုင်တယ်။ကျွန်တော်နောက်ဆုံးပွဲစဉ်ကန်တဲ့အချိန်မှာပထမပွဲကစပိန်နဲ့မော်ရိုကိုကိုလေကိုမရှိသေးကြပြီးတော့မှမော်ရိုကိုကပနေဆိုးပြတ်မှာနိုင်သွားတဲ့အချိန်မှာပေါ်တူဂီကတော့ဆွစ်ဇာလန်ကို6ဂိုးတကုံးနဲ့နိုင်သွားတာပေါ့လေဆိုတော့ပွဲတွေတစ်လျှောက်လုံးပြောင်းကြည့်တဲ့အခါမှာ upset ဖြစ်တာတပွဲပဲရှိအလားကတော့မော်ရိုကိုနဲ့စပိန်ပွဲဖြစ်တဲ့စပိန်နဲ့မော်ရိုကိုက upset ဖြစ်တဲ့အနေနဲ့ကိုမရှိသေးကြပြီးတော့မှနောက်ဆုံးပနေဆိုးပြတ်မှာမော်ရိုကိုနိုင်သွားလို့1988ခုနှစ်နောက်ပိုင်းပထမဆုံးချိန်ဒါကမ္ဘာဖလားပြိုင်ပွဲရဲ့ quarter final စေကိုတက်သွားခဲ့တယ်ဆို quarter final ကိုတက်သွားတဲ့ချိန်မှာဒီနံပါတ်1အနေနဲ့အာဂျင်တီးနားနဲ့ Netherlands Brazil နဲ့ Croatia ပြင်သစ်နဲ့ England နဲ့ Portugal နဲ့ Morocco ဖြစ်သွားပြီးတော့ draw ရဆိုရင်တော့ Croatia နဲ့ Brazil ပွဲရဲ့ Portugal နဲ့ Morocco တွဲကတော့ဒါ on paper ရနော်စာရွက်ပေါ်ရဆိုရင်တော့သူတို့နှစ်သင်းက favorite အနေနဲ့ချင်းနေနေကောင်းနေနေတာပေါ့လေအာဂျင်တီးနားဆိုလည်း Netherlands နဲ့အချိန်နဲ့ခံရမယ်ပြင်သစ်နဲ့ England ကလည်း 50-50 ပွဲဖြစ်သလိုတဖက်မှာတော့တခြားပွဲစီတွေကဒါစိတ်ဝင်စားစရာပွဲတွေအများကြီးတယ်မှာဟိုဘက်နှစ်ပွဲကတော့နည်းနည်းလေးကျက်ပြီးတော့အောက်ဘက်ပေါ့လေဆိုတော့ဘရာဇီးလ်ကဒီပြိုင်ပွဲမှာရည်ပန်းစားဆုံးဖြစ်တယ်လက်ရှိမှာအာဂျင်တီးနားကတော့ဒုတိယရည်ပန်းစားဆုံးဖြစ်ပြီးတော့ဒီနှစ်သင်းကတော့ဒီပြိုင်ပွဲမှာပိုဆွဲဖို့ခံမှန်းခံထားရပေမဲ့လက်ရှိချန်ပီယံပြင်သစ်ပေါ်တူဂီကလည်းဒါစောင့်ကြည့်ရမယ်အသင်းပေါ့လေဆိုတော့ရှုံးထွက်ပွဲစီတွေပြီးမှာတက်လာခဲ့တဲ့ရှစ်သင်းကိုကျွန်တော်လေ့လာကြည့်တဲ့အခါနံပါတ်1အနေနဲ့ရည်ပန်းစားဆုံးဘရာဇီးလ်ကိုကြည့်ရှေ့လေနောက်တိုက်စစ်အရန်ကောင်းနေဂိုးသမားအလစင်ဘက်ကကိုရီးယားနဲ့ပွဲတွေကအပိုင်ဂိုးသွင်းခွင့်၄-၅ချိန်လောက်ကိုစေ့သွားတယ်တကယ်ရည်သွေးရှိတဲ့ဂိုးသမားဖြစ်သလိုဝေါ်ကလပ်အဆင့်ရှိတဲ့ဂိုးသမားဖြစ်တဲ့ခန်းစစ်မှာတီယာဂိုဆီလ်ဗာမာကင်ညိုအပါအဝင်ဘရာဇီးလ်ရဲ့အာနေချက်ကဘေတောင်ပန်နဲ့ညာတောင်ပန်ပေါ့ဘေ့စ်ဘယ်ချက်မှာဆိုအဲလက်စ်တဲလက်စ်အင်ဂျူရီဖြစ်သွားတော့အလက်ဆန်ဒရိုရှိတယ်ဆန်ဒရိုကလည်းကိုဖစ်မဖြစ်တော့ဟိုတနေ့ကမပါခဲ့တော့ဒီပိုဇီရှင်အတွက်နည်းနည်းလေးဒန်နီလိုဖြစ်ကစားနေရတယ် right back မှာအက်ဒမီလီတောင်းထားတယ်ဒန်နီလိုရှိမယ်ဒန်နီအယ်ဗာရှိမယ်ဆိုတော့ပိုဇီရှင်ရဒီဝင်းဘက်တွေကတော့ဘရာဇီးနည်းနည်းလေး weak ဖြစ်တဲ့အက်ဒမီလီတောင်းကိုထားရင်အတက်ကင်းတော့မရဘူးဒါပေမဲ့ defense ကတော့ကောင်းမယ်ဆိုတော့ဒန်နီလိုပဲ champion တစ်ချက်ကြည့်ရမယ်ကွဲလန်ကတော့ကက်ဆမီရိုနဲ့ fred နဲ့ပဲတွဲကက်ဆမီရိုနဲ့ခွေမာရက်စ်ပဲတွဲကြိုက်တယ်လို့သူကဖဘီညိုတွဲကြိုက်တယ်လို့သူကဘရာဇီးလ်ကခွန်လည်းအရန်ကောင်းတယ်ဒါကတိုက်စစ်ပိုင်းမှာနေမာရဲ့တစ်ဖက်ကဖီနီရှီဂျူနီယာရဲ့ရာဖီညာရဲ့ပြီးတခြားသူတွေအားလုံးဒီရီချာဒ်ဆန်တို့လည်းတုံ့ငူသွင်းထားတယ်အရန်မှာလည်းတိုက်စစ်မှုတွေပုံလို့ဆိုဘရာဇီးလ်ကအခုရှေ့လေနောက်ခိုးတိုက်စစ်အကုန်ကောင်းနေပြန်ပြီးတော့သူတို့တွေ့ရမှာခရိရှားဖြစ်တဲ့ကြောင့်သူတို့အနေနဲ့မဆိုးပြဘရာဇီးလ်အနေနဲ့ဂျီဘန်းစားဆုံးဖြစ်ဆက်ပြီးရှိတယ်တကယ်လည်းဘူဂီရီယာလည်းဘရာဇီးလ်တစ်ခုခုလုံးပြနိုင်လိမ့်မယ်လို့သတ်မှတ်ထားတယ်ဆိုဘရာဇီးလ်ကတော့ကျွန်တော်ရှစ်သင်းထဲမှာကျွန်တော်အကြိုက်ဆုံးပေါ့လေဒုတိယအကြိုက်ဆုံးကကျွန်တော်အကြိုက်ဆုံးပြင်သစ်ကဘရာဇီးလ်လိုပဲအရန်တောင်းတယ်အထူးဖြင့်ခန်းစစ်အရန်ကောင်းတယ်ကိုမားယူဂိုလိုရီတစ်ချက်ချက်အမားလေးတွေရှိရပါမယ်ခန်းစစ်ပါအရန်ချစ်လက်တယ်သူ့မှာကစားမနှစ်ဆမကရှိတယ်ခန်းစစ်ပါစန်တာဘက်တွေလည်းများတယ် right back left back တွေလည်းအရန်များတယ်ခွေးလက်ကတော့ပြင်သစ်အတွက်နည်းနည်းလေးအားနည်းစရာပေါ့လေဖိုဖာနာတို့ဗယ်လာတော့တို့ကွန်ဒူစီတို့ဒါရှွန်မန်နီတို့လိုကစားမတွေရှိပေမဲ့ရာဗီယော့စ်နဲ့ရှွန်မန်နီရဲ့ခွေးလက်ကတော့ဒါပြင်သစ်ရဲ့အထက် main ခွေးလက်ပေါ့လေဒါပေမဲ့ဒီပိုင်းကလွဲရင်တောင်ပန်းမှာကိုမန်တို့အရန်နေရှိတယ်ဒါတိုက်စစ်မှာဒမ်ဘေးလီရှိမယ်ခရစ်မန်ရှိမယ်ဂျူရူးရှိမယ်အမ်ဘပ်ပေးရှိမယ်အဲ့ဒီထဲမှာမှာအရန်ကစားမတွေလည်းတောင်းနေတော့ကျွန်တော်တို့ပြင်သစ်ကိုဒုတိယအကြိုက်ဆုံးခွေးလက်ပိုင်း okay နည်းနည်းလေးရှိကြည့်ဖြစ်ပေမဲ့တိုက်စစ်ခံစစ်အကုန်ကောင်းတဲ့ဝင်းဘက်ကတေယိုဟန်နန်တက်ဆိုဂျူကွန်ဒီဆိုဘာပြောတာပျင်သစ်ကိုကျွန်တော်ဒုတိယအကြိုက်ဆုံးအသင်းပျင်သစ်ရဲ့လက်ရှိနေရာအသင်းကြီးဆန်နဲ့ခီလီယန်အမ်ဘပ်ပေကလည်း on fire ဖြစ်နေတယ်၅ဂိုးတောင်တွဲထားတာပျင်သစ်ကတော့ဒုတိယအကြိုက်ဆုံးပေါ့လေတတိယအကြိုက်ဆုံးအသင်းကတော့ဒါပိုတူဂီပေါ့လေအခုဟိုတနေ့ကခရစ်စတီယာနိုရိုနယ်ဒိုပါတဲ့ပိုတူဂီဆိုရင်တော့ကျွန်တော်မသေးကြဘူးဒါပေမဲ့ရိုနယ်ဒိုမပါဘဲနဲ့အခုကစားခဲ့တဲ့ပိုတူဂီကတော်တော်လေးကောင်းတယ်လက်ရှိမှာရိုနယ်ဒိုရဲ့အသင်းဟာတည်ငြိမ်တဲ့အသင်းတစ်သင်းဖြစ်တယ်ရိုနယ်ဒိုမပါတဲ့အတွက်ကွန်ဂျာလိုရာမို့ကစားသွားပြီးတော့ hat-trick ရသွားတယ်ဒီချိန်ထဲမှာပဲတိုက်စစ်အားလည်းအရန်ကောင်းတယ်ခန်းစစ်ကလည်းဖက်ပီနဲ့ရူဘင်ဒီယက်စ်ပေါ့လေဒီနေရာမှာရူဘင်ဒီယက်စ်ကတော့အားကိုးစရာရှိပေမဲ့ဖက်ပီကတော့နည်းနည်းအသက်အရွယ်ရနည်းနည်းလေးနေတယ်
ဒါပေမဲ့အခုတော့ဒီမှာပေါ်တူဂီခံစစ်ကထိတ်တန်းဆင်းရှိတဲ့တိုက်စစ်ကိုမတိရသေးတော့ကျွန်တော်ပြောဖို့တော့ခက်တယ်ဒါပေမဲ့လက်ရှိချိန်ကြီးကတော့ပေါ်တူဂီကကျွန်တော်သဘောကျတဲ့အသင်းထဲမှာပါတော့ကွင်းလေကဘန်နယ်ရိုဆီလ်ဗာတို့ဘရူနိုဖရန်ဒက်စ်တို့အပါဝင်တောင်ပန်နေလဲအရန်အားကောင်းတယ်ပေါ်တူဂီကတော့ဒါလက်ရှိမှာပေါ့လေအုပ်စုကလည်းလက်ရှိချိန်ဖက်ဒရယ်ကိုတွန်းတာတော့ပေါ်တူဂီတော်တော်လေးသဘောကျတဲ့အဆင့်3နဲ့မှသတ်မှတ်ထည့်ပြီးတော့မှနောက်တစ်သင်းကတော့ဒါအင်္ဂလန်ပေါ့လေနောက်ဆုံး3ပွဲဆက်ကလင်းရှိယူထားတယ်တော်တော်လေးကြီးကြီးလေးလေးကစားထားတဲ့အသင်းဖြစ်တယ်တိုက်စစ်ကလည်းကိန်းကိုယ်တိုင်ကိုပေါက်ပြန်တွေ့ပြီးတော့ကစားဟန်ကစားပုံတော်တော်လေးကောင်းတယ်ကွင်းလေကဂျူပါလင်ကတော်တော်လေးကောင်းလို့ဆာကာယောဖိုဒန်ရဲ့တော်တော်လေးခြေစွမ်းပြတယ်နောက်ခန်စစ်ကတော့ဒါအခုလောဆယ်မှာတက်စ်ပေါ့လေပြင်းစစ်နဲ့တွန်းမှပြီးရပါမယ်အင်္ဂလန်ကအခုလောဆယ်ဆိုဖာရတော့နောက်ဆုံး4ပွဲမှာ3ပွဲကလင်းရှိယူထားတယ်သူတို့လည်းအီရန်ကို6ဂိုးသွင်းပြီးတော့ဟိုတနေ့က3ဂိုး3ဂိုးနဲ့သူတို့12ဂိုးသွင်းပြီးပေးကို2ဂိုးပဲပေးရတယ်ratio ရသူတို့တော်တော်လေးကောင်းနေဆိုရင်အင်္ဂလန်လည်းတော်တော်လေးသဘောကျစရာအဆင်ပေါ့လေပြီးတော့နောက်တစ်သင်းကတော့ကျွန်တော်တို့အာဂျီနာပေါ့လေအာဂျီနာကမက်ဆီကိုအရန်အားကိုးနေရတယ်မက်ဆီကိုအရန်မီခိုလုံးရတဲ့အထင်ခံစစ်ရှိတ်ကီမိုးမန့်လေးတွေရှိတယ်ကွင်းလယ်ကတော့မဆိုပါအန်ဆိုဖနန်ဒက်စ်နဲ့ဒရိုဒီကိုတဖော်ရိုဒီကိုတဖော်ကဘယ်လိုလဲဆိုတော့အသင်းသားရလက်ကောင်းရင်သူလမ်းပြောင်းနေအောင်ကစားရတယ်ပထမပိုင်းရုံးကန်နေရင်သူလည်း struggle ဖြစ်တယ်ဆိုတော့ကိုရဖို့ကဂျူလီယန်အေဗာရက်ကမက်ဆီရဲ့အန်ဂယ်ဒီမာရီယာရဲ့ပုံမူတည်တယ်လိုထာရိုမာတီနက်စီကပုံစံကောင်းရဖို့တခုပြောလေသလိုအာဂျီနောက်စိုက်ဘက်ကအခုညာနဲ့ထက်ကလီယာဖီကိုဘက်ကမိုလီနာနဲ့မူတီယေရိုဘက်နည်းနည်းလေးအားနေတယ်ဂိုးသမားနဲ့စန်တာဘက်ဒီဖန့်တွေကတော်တော်လေးအားကောင်းတယ်ဒါပေမဲ့အာဂျီနာနည်းနည်းလေးအားနေဒါပေမဲ့လီယိုမက်ဆီကြောင့်အာဂျီနာက second favorite ဖြစ်နေတာနောက်တစ်ခုကအာဂျီနာအခုတပြေးပြေးနဲ့တပွဲနဲ့တပွဲပို့ပြီးတော့တင်းဝက်ပို့မိလာတယ်ကိုကောင်းလာတယ်အဲ့ဒီချက်ပေါ့လေနောက်တစ်သင်းကတော့နယ်သာလန်ပေါ့လေဒါနယ်သာလန်ကတော့အမှန်တိုင်းပြောရင်လူဖာဟာသင်းကတံပြန်ကောင်းတာကောင်းတယ်ကစားတတ်တယ်လုပ်ရခိုင်ရှိတယ်ဒါပေမဲ့သူတို့ရှိမှတိုက်စစ်အားအရန်ကြီးကောင်းတာတော့မဟုတ်ဘူးမန်ဖစ်ဒီပိုင်းကိုအားကိုးရသူတို့ခါကျရင်ကိုဒီဂျပ်ဘူစတီဗင်ဘာဝင်းတို့ကိုအားကိုးရတယ်ခန်းစစ်ကတော့သတိပတ်ကစားတယ်ဆိုပေမဲ့ကျွန်တော်နယ်သာလန်ကိုအရန်ကြီးတော့လည်းမထင်ဘူးဒါပေမဲ့လည်းရှော့တလို့လို့မြောက်ဒီဆင်းရောက်လာပြီဆိုလူဆိုဟာတဲ့နောက်မော်ရိုကိုတို့ခရိရှားတို့ခရိရှားတို့ဒါအမှန်တိုင်းပြောရင်ဂျပန်နဲ့ပွဲတွေကလည်းသူတင်ကိုတွေကစားခဲ့ရတာဆိုတော့ဘရာဇီးကိုရှင်နိုင်မှုခက်တယ်ဒါပေမဲ့တခုလို့ရှိအောင်ပြီးခဲ့တဲ့နှစ်ကအတွေ့အကြုံနဲ့သူတို့တခုခုလုတ်ပြနိုင်သွားရှိပေမဲ့မော်ရိုကိုကလည်းစပိန်ကိုပိတ်ကန်သွားတာပေါ်တူဂီနဲ့ပွဲမှာလည်းသူလုတ်ပြနိုင်မှာကျွန်တော်တော့မထင်ဘူးမော်ရိုကို quarter final နဲ့သူတို့တော့အမြင့်ဆုံးလောက်ပဲကျွန်တော်အမြင်ပေါ့လေဘရာဇီးကအကြိုက်ဆုံးပြည်သစ်ကဒုတိယပေါ်တူဂီပြီးတော့မှာအင်္ဂလန်အာဂျင်တီးနာပြီးရင်နယ်သာလန်နဲ့ခရိရှားမော်ရိုကိုပေါ့လေဒါကတော့ကျွန်တော်စိတ်ကြိုက်ပေါ့လေဒါကျွန်တော်အနေနဲ့တော့ဖြစ်စေချင်တယ်ဆိုတော့ဘရာဇီးနဲ့အာဂျင်တီးနာဆီမီဖိုင်နယ်ဟိုဘက်ကပေါ်တူဂီနဲ့ပြင်သစ်လို့ကျွန်တော်ထင်တယ်ဗျာဒါကျွန်တော်အမြင်ပေါ့လေဖိုင်နယ်ကိုတော့ဘရာဇီးနဲ့ပြင်သစ်ဖြစ်နိုင်ပြီးတော့ပြင်သစ်ရသွားမှာဘရာဇီးရသွားမှာဒါကျွန်တော်အမြင်ပေါ့လေလက်ရှိဆိုဖာယာရှုံးထွက်ပွဲစဉ်လေးပြီးပေါ့လေဒါကျွန်တော်ရဲ့အာကျွန်တော်အမြင်ပေါ့လေဒီနေရာမှာခီလီယန်အမ်ဘပ်ပေက၅ဂိုးနဲ့ခိုးများဆုံးသွင်းထားပြီးတော့ခွန်ချာလိုရာမော့စ်ကတော့ပထမဆုံးဟတ်ထရစ်သွင်းသူဖြစ်မှတ်တမ်းဝင်ထားတယ်၃ဂိုးတွေထဲမှာဂျီရူးရှိတယ်မက်ဆီရှိတယ်အများကြီးပဲရက်ရှ်ဖို့ဆာကာရာမော့စ်လည်းရှိတယ်တော်တော်များများ၃ဂိုးတွေအများကြီးသွင်းထားတယ်ဒါပေမဲ့လက်ရှိချိန်ကအမ်ဘပ်ပေကတော့ on fire ပေါ့လေထိတ်ဆုံးမှရှိတယ်ဒါလက်ရှိဒါကမ္ဘာဖလားပြိုင်ပွဲရဲ့ရှုံးထွက်အဆင့်အပီဆိုဖာယာဒါလက်ရှိပတ်တန်းပေါ့လေဒါပေးတက်တည်နေတဲ့ရောဘယ်လိုမြင်လဲဒါလက်ရှိအခြေအနေပေါ့လေကျွန်တော်တို့ဒါကမ္ဘာဖလားပြိုင်ပွဲရဲ့ဒါလက်ရှိအခြေအနေတွေကိုကြည့်ပြီးတဲ့အချိန်မှာကျွန်တော်ပြန်ကြည့်တဲ့အခါမှာဒါဒီဖန်တီးမှုအများဆုံးက Hurricane နဲ့ Bruno Fernandes ကအများဆုံးလှုပ်ထားပြီးတော့သူတို့မျိုးကအများဆုံး Mbappe နဲ့ဒါ Mbappe က၅ဂိုးနဲ့ခိုးများဆုံးသူထားပါဒါတော့ရှုံးထွက်ပွဲစဉ်တွေပြီးထိတ်စီး quarter final ရောက်တဲ့အသင်းတွေရဲ့ခြေစွမ်းကိုလေးလာသုံးတာပေါ့လေပြည်သက်တွေရဲ့ကိုစိတ်ကြိုက်အသင်းတွေကိုကိုမမဝင်အောင်မချပေးကြပါဘယ်သင်း champion ဖြစ်နိုင်လဲဘယ်သင်းတွေ final တက်မလဲကိုမမဝင်အောင်မချပေးကြပါလို့ကျေးဇူးတင်ပါတယ်ဂျီရိုဘုံအောင်ရမြင်း